ဒီအခြေခံသတ်သားတွေအတွက်ကို41တစ်စင်းရင်ဖွင့်လို့ရမယ့်အဆီဇင်တစ်ခုအတစ်ကိုကျွန်တော်စထားပါတယ်အဲ့ဒီအဆီဇင်ကတော့ကျွန်တော်တို့ဒီ15ရက်နေ့ကနေစပြီးတော့ပေါ့နော်ဒီအပတ်စဉ်ဘုံတုံးနေ့ကလွယ်ပြီးတော့ပေးရမရှိကျွန်တော်တို့ဒီဖုန်းလိုင်းပေါ့နော်ဖုန်းလိုင်းကောင်ဆယ်လင်းတွေကိုကျွန်တော်လုပ်ထားတယ်ဆိုတော့ဒီအဆီဇင်က Habitat မြန်မာနဲ့ကျွန်တော် Community တွေနဲ့အဓိကပူးပေါင်းပြီးတော့တင်ဆက်ထားတဲ့အဆီဇင်ဖြစ်ပါတယ်ဟုတ်ကဲ့ဒီဟာလေးဘယ်လိုဖြစ်ခဲ့လဲဆိုလို့ရှိရင်ကျွန်တော်တို့ဒီကိုဗစ်ကာလဖြစ်တဲ့အခါမှာကြာတော့ဒီ Habitat မြန်မာက Agent of AC Marketing ဆိုပြီးသူကရှင်ပြီးသားမှာဒီစီမံကိန်းကိုစတယ်ပေါ့နော်ဆိုတော့အဲ့ဒီအချိန်မှာဒီရွှေပြည်သားကဒီရွှေပြည်သားဒီအခြေခံလုပ်သမားတွေအတွက်ကိုဖုန်းကနေတစ်စင်းနှစ်သိန်းဆွေးနွေးပေးလို့ရမလားဆိုတဲ့အထောက်အပံ့နဲ့ကျွန်တော်တို့ဒီ community ဘက်ကိုကျွန်တော်တိုင်ပင်ကြရတယ်ဆိုတော့ဆိုတဲ့အခါမှာကျွန်တော်တို့ဘက်ကလည်းဒါမျိုးကဖြစ်နိုင်တယ်ပေါ့နော်ကျွန်တော်ဒီ covid ကာလမှာတယောက်နဲ့တယောက်မတွေ့ရဘူးဆိုတော့ကျွန်တော်ဒီဖုန်းကနေတစ်စင်းဆိုလို့ရှိရင်တော့လုပ်လို့ရတာပဲဆိုတော့ねကျွန်တော်တို့နှစ်ဖက်ပြန်လန်းကျွန်တော်ညီနိုင်ဆွေးနွေးပြီးတော့ကျွန်တော်ဒီ season ကိုစတင်ခဲ့တာပါဟုတ်ကဲ့ပါဟုတ်โอเคကျွန်တော်ဒီ project ကအကျိုးသက်ရောက်မှုရှိပါတယ်ဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ဒုတိယကိုနှစ်သိမ့်ဆွေးနွေးပေးနိုင်တယ်ဆိုလို့ရှိရင်သူကဒီစနစ်တာအနေနဲ့ကောင်းတဲ့ဘက်ကိုရောက်သွားတဲ့အခါမှာဒီမဖြစ်တဲ့နိုင်မဖြစ်တော့တဲ့အခါမှာသူရဲ့ပတ်ဝန်းကျင်သူရဲ့မိသားစုအတွက်ကိုကောင်းသွားစေတယ်ပေါ့နော်ဆိုတော့ကျွန်တော်ဒီကာလအတွင်းမှာအလုပ်သမားဥယျာဉ်900ကျော်ကျွန်တော်ခန့်မှန်းတယ်ဆိုတော့ကြောက်မလို့ဒီအလုပ်သမား900သူရဲ့မိဘတွေနဲ့ဆိုလို့ကျွန်တော်စုစုပေါင်းလူကြီး1500ကိုကျွန်တော်တို့ဒီအကျိုးသက်ရောက်မှုရှိစီမှာပေါ့နော်ဟုတ်ကဲ့အဲဒါမျိုးကျွန်တော်အကျိုးသက်ရောက်မှုတော့ရှိပါတယ်ဟုတ်ကဲ့ဒီရွှေပြောင်းလုပ်သားတွေအခြေခံလုပ်သမားတွေနောက်ပြီးတော့ဒီ covid အကြောင်းထိခိုက်မှုဆိုရထိခိုက်မှုတွေဆိုးဆိုးဝါးဝါးဖြစ်သွားတဲ့သူတွေအတွက်ကိုကျွန်တော်ရည်ရွယ်တယ်ကျွန်တော်ဘာလို့ဒီလိုရည်ရွယ်လဲဆိုလို့ရှိရင်ကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့ရှိရင် covid 19ကြောင့်ကျွန်တော်ထိခိုက်သွားတဲ့သူကိုပြန်ကြည့်မယ်ဆိုတော့ဆိုးဆိုးရောထိခိုက်သွားတာကဒီအောက်ခြေဝန်ထမ်းတွေပေါ့နော်အောက်ခြေဝန်ထမ်းတွေအခြေခံဝန်ထမ်းတွေအခြေခံလုပ်သမားတွေဖြစ်တယ်ဘာဖြစ်လို့လဲဆိုတော့သူတို့အနေနဲ့စားဖြစ်ဖြစ်ကလေးကသူတို့အလုပ်ယူနေပိတ်လိုက်တဲ့အတွက်ကြောင့်သူတို့မှာဒီဝင်ငွေကိုမိသားစုဝင်ငွေခက်ခဲသွားတယ်နောက်ပြီးတော့ဒီnow ဒီအလုပ်တွေပြန်ဖွင့်တဲ့ချိန်မှာလည်းတချို့လူတွေကအလုပ်ကင်ဆုံးရှုံးသွားတာမျိုးရှိတယ်။ဆိုတော့အတွက်ကြောင့်မို့သူတို့အတွက်ကထိခိုက်မှုအများဆုံးဖြစ်သွားတယ်ပေါ့နော်။ဆိုတော့အတွက်ကြောင့်မို့ကျွန်တော်တို့ကဒီသူတို့ကိုအဓိကရည်ရွယ်ပြီးတော့ကျွန်တော်တို့ဒီဝန်ဆောင်မှုကိုပေးခြင်းဖြစ်ပါတယ်။ကျွန်တော်တို့ကဒီလူမှုစိတ်ပညာပေါ့နော် psychosocial နဲ့ပတ်သက်ပြီးတော့ဒီပြင်ဆင်ထားတာမျိုးရှိတယ်။နောက်ပြီးတော့နောက်တစ်ခုကကြတော့ဒီစိတ်ပီစိမှုတွေဆိုရင်ပူပန်စိတ်တွေကိုဒီ short ချဖို့အဲ့ဒီတော့လည်းပြင်ဆင်ထားတာရှိတယ်။နောက်တစ်ခုကကြတော့ကျွန်တော်တို့ဒီလွယ်လက်ပြောင်းပါတော့เนาะဘာလို့လဲဆိုတော့ကျွန်တော်တို့စီကိုဒီဖုန်းဆက်လာပြီးတော့သူတို့အလောက်ကိုင်းဆုံးရှုံးမှုလောက်ကိုင်းခွင့်နှမ်းမရှိတော့တဲ့အတွက်ကြောင့်မလို့ဒီအလုပ်ရှင်ကသူတို့ထိခိုက်နေတာလုပ်တယ်ဆိုလို့ရှိရင်သူတို့ဥပဒေအရကာဝယ်ယူရှင်နေဆိုတဲ့အခါကျွန်တော်တို့ကဒီအလောက်ကိုင်းပတ်သက်ပြီးဒီအလုပ်သမားတမကတွေကိုဒီညွန်ပေးတာမျိုးတွေနောက်ပြီးနောက်တစ်ခုကကြတော့ဒီစိတ်ပိုင်းဆိုင်ရာကုသမှုလိုအပ်တဲ့သူတွေစိတ်ကုထုံးပေးနိုင်တဲ့ပညာရှင်တွေကိုကျွန်တော်လက်ပြောလက်ပြောလုပ်တာမျိုးတွေဆိုတော့ကျွန်တော်အဲ့လိုမျိုးလည်းစီစဉ်ထားတယ်နောက်ပြီးနောက်တစ်ခုကဘာထပ်စီစဉ်ထားသေးလဲဆိုတော့ကျွန်တော်တို့ဒီ online နဲ့တစင်းသူတို့ကိုဒီစိတ်ပညာနဲ့ပတ်သက်ပြီးတော့ဒီမြေသိဆွေးနွေးမှုရဲ့အကောင်းကျိုးတွေဆိုတော့ဟဲ့လားဆိုတော့အဲ့ဒီဟာတွေအကုန်လုံးကိုကျွန်တော်တို့ပေးနိုင်ဖို့အတွက်ကိုလည်း online နဲ့ကျွန်တော်စီစဉ်နေတာတွေပဲရှိပါတယ်ခင်ဗျာစီမံကိန်းအတွက်ကိုအတွေ့အကြုံရှိတဲ့ကောင်ဆယ်လာ၈ယောက်နဲ့ run မှာဖြစ်ပါတယ်ဆိုတော့ဒီ project ကာလကတော့၂လပေါ့နော်မေကနေစပြီးတော့ကျွန်တော် July ထိသွားမှာဖြစ်ပါတယ်ဆိုတော့ဒီကာလအတွင်းမှာကောင်ဆယ်လာတဲ့မိသူမဆိုးကျွန်တော်တို့ကဒီကောင်ဆယ်လာ၈ယောက်ကအခမဲ့နေ့သိမ်းဆွေးနွေးပေးမှာဖြစ်ပါတယ်ဒီနှစ်သိမ့်ဆွေးနွေးမှုကြောင့်သူတို့ရဲ့ပြဿနာတွေသူတို့ရဲ့ဆွေးပူပန်စိတ်တွေကိုအထိုင်တယောက်ဖြေလျှော့ပေးနိုင်မယ်လို့ကျွန်တော်ယုံကြည်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီနှစ်သိမ့်ဆွေးနွေးလိုက်ခြင်းအဖြစ်ဒီစိတ်ထဲမှာရှိတဲ့မကြည်ရဲ့ဒီဆိုင်ခဲတွေရှင်ထဲမှာရှိတဲ့ဒေါသတွေဆိုတာမျိုးတွေကပြေလျှော့သွားတာမျိုးတွေစိတ်ရဲ့တင်းကျပ်နေတဲ့ဟာတွေကိုလွတ်ချလိုက်တယ်လို့မျိုးပေါ့နော်ဆိုတော့လိုမျိုးဒီ short ချနေတဲ့အတွက်ကြောင့်မို့သူအနေနဲ့ဒီဟာကြီးကိုဒီဟာကြီးရဲ့နောက်ဆက်တွဲဆိုးကျိုးကိုသူတို့အနေနဲ့မခံစားရတော့ဘူးဆိုတော့အဲ့တော့ကြောင့်မို့လို့သူတို့ဒီနောက်ပြီးတော့သူတို့ကိုသူတို့လည်းပို့ပြီးမြင်လာတယ်ပေါ့နော်သူတို့ဘာဖြစ်နေတာလဲဘာလို့ဘာတွေပါရီခံစားနေရတယ်ဆိုတော့ပို့ပြီးမြင်လာတယ်ပေါ့နော်ဆိုတော့အဲ့လိုနဲ့သူတို့တွေကပို့ပြီးတော့ဒီအပြူတဘောဆောင်တဲ့ဘက်ကိုပို့ရောက်သွားမယ်ဆိုတော့အဲ့လိုထင်ကြလို့ရှိရင်ကျွန်တော်အရှိမပြောခဲ့သလိုပဲသူ့ပဝန်းကျင်သူ့မိသားစုပေါ်မှာလည်းအပြူတဘောဆောင်တဲ့တရားမှုတွေပဲရှိသွားတဲ့အခါကျတော့ဒီဟာကဒီသူတို့အတွက်အကျိုးရှိမယ်ဆိုလို့ကျွန်တော်ယုံကြည်ပါတယ်ဒီအခြေခံလို့ဒီစီမံကိန်းကတော့အခြေခံလို့သားရည်လို့တော့မဟုတ်ဘူးเนาะဘယ်သူမဆိုးဖုန်းဆက်လို့ရှင်ရင်ကျွန်တော်တို့ဘက်ကနေပြီးတော့အခမဲ့နေနေဆွေးနွေးပေးတာဖြစ်တယ်။ဒါပေမဲ့ဘာလို့အခြေခံလို့သားလို့ကောင်းစင်တက်ထားရလဲပေါ့ဆိုတော့ဒါဘာဖြစ်လို့လဲဆိုတော့ဒီစီမံကိန်းကဒီ agent of AC မှန်ကိန်းရဲ့တစ်စိတ်တစ်ပိုင်းဖြစ်တယ်။ဒီ prepare in need ဆိုတဲ့ဥဆောင်အဖွဲ့အစည်းရဲ့ဥဆောင်မှုအနောက်ကနေကျွန်တော်တို့ဒီ Habitat မြန်မာ community တွေဆိုတော့ကျွန်တော်တို့ကပူးပေါင်းဆောင်ရွက်တာဖြစ်တဲ့အတွက်ကြောင့်မို့သူတို့ကဒီအဓိကကဒီအလုပ်သမားအခြေခံလုပ်သမားတွေအဓိကရည်ရွယ်တဲ့အတွက်ကြောင့်မို့ကျွန်တော်ဒီအခြေခံလုပ်သမား
ားတွေအတွက်ကိုအဓိကရည်ရွယ်ပြီးတော့ဒီကျွန်တော်တို့ကဒီအဖွဲ့ဒီစီမံကိန်းအောင်စတင်ထားတာပေါ့နော်ဆိုတော့နောက်ပြီးတော့ဒီကျွန်တော် community ရဲ့တခြားနောက်ထပ် hotline တစ်ခု number တစ်ခုကိုလည်းဒီတခြားဟိုဘယ်လိုမဆိုဖုန်းဆက်လို့ရတာလို့လည်းရှိပါသေးတယ်โอเคยินพ้นสนใจเนี่ยဆိုတော့ရှင်တော့ဒီအောက်ကဖော်ပြထားတဲ့ဖုန်းနံပါတ်လေးခုကိုဒီပုံတော်နေ့ရလွယ်ပြီးတော့အပတ်စဉ်နေ့တိုင်းပေါ့เนาะပုံတော်နေ့ရလွယ်ပြီးဒီနေ့ကင်းတနင်္လာနေ့၄နိုင်တစ်ချိန်ဒါမှမဟုတ်ရှင်ည9နိုင်နေ့10နိုင်တစ်ချိန်ကိုအဲကြိုက်တဲ့ချိန်ကိုဖုန်းဆက်ပြီးတော့ဒီအလကအခမဲ့နေ့သိမ့်ဆွေးနေနိုင်ပါတယ်ဆိုတော့ဒီအတွက်ကိုကျွန်တော်တို့ဘက်ကနေပြီးတော့ဒီဖုန်းဆက်တဲ့လာလူရဲ့နာမည်ကိုနာမည်ရအသက်တွေကျွန်တော်တို့မမေ့ဘူးဆိုတော့ကြောင့်မို့ကိုအနေနဲ့အမိမတိအနေထားနဲ့ပဲကျွန်တော်တို့ဘက်ကနေပြီးတော့နေ့သိမ့်ဆွေးနေတော့ဖြစ်တဲ့အတွက်ကြောင့်မလို့ဒီကိုရဲ့ကိုဘယ်သူလဲဆိုတာသိမှာပါလေတအားစိတ်ကူစရာတော့မလိုပါဘူးဒီအစည်းအဝေးမှာပူပေါင်းစီစဉ်တဲ့အဖွဲ့အစည်းတွေပါပါတယ်ဆိုတော့ဒီစီစဉ်မှာဒီဟာရဲ့စီမံကိန်းနာမည်ကတော့ Asian Dog A ပေါ့နော်ကျွန်တော်တို့ကဒီ Asian Dog စီမံကိန်းတစ်စိမ့်တစ်ပိုင်းဒီစီမံကိန်းကိုဦးဆောင်တာကတော့ People in Need နဲ့ Habitat မြန်မာနောက်ပြီးဒီစီမံကိန်းကိုဒီ Funding ဝေးကြီးရထောက်ပံ့ပေးတာကကြတော့ List ဆိုတဲ့ program ပေါ့နော် List ဆိုတဲ့အဖွဲ့အစည်းပေါ့ဒီ Livelihood and Food Security Fund ဆိုတဲ့အဖွဲ့အစည်းပေါ့ဒါကဒီနိုင်ငံခြား INGO အဖွဲ့အစည်းအများကြီးကပေါင်းပြီးတော့သူတို့ funding နေတယ် funding နေတယ်မြန်မာပြည်ကိုထောက်ပံ့ပေးတာဖြစ်ပါတယ်။ဟုတ်ရှင်ဒါကတော့ကျွန်တော်ဒီမြန်မာပြည်မှာဒီလိုမျိုးဝန်ဆောင်မှုမျိုးကစိမ့်သေးတယ်စိမ့်သေးတယ်တော်တော်ဒီလိုဝန်ဆောင်မှုမျိုးကအခုကြီးနေကုန်မာရိုရဲ့ဒီဖုန်းရဲ့လက်တကမ်းမှာပဲရှိနေပြီပေါ့နော်ဆိုတော့အခုကြီးနေဖုန်းကနေပဲကျွန်တော်တို့ကိုနံပါတ်ဆက်ပြီးတော့ဒီနေ့တိတ်ဆွေးနွေးခြင်းဆိုတာကိုအခမဲ့တိုက်ရိုက်ခံယူရတဲ့နေထောင်မှုလာရောက်နေပြီဆိုတော့ဒါကဟိုနိုင်ငံကမှဆိုခေစားပြတာပေါ့နော်ဆိုတော့ဒါမျိုးတွေကတကယ်တကယ်လိုအပ်လာလို့နေလိုအပ်ပါတယ်ဆိုတော့ကိုယ်အနေနဲ့လူများကိုမပြောပြချင်ဘူးကိုယ့်ဘောက်မျိုးသိထားရခက်ခဲဆိုတဲ့ဟာမျိုးရှိတဲ့ခါကြတော့ရှင်ဒီလိုမျိုးဝန်ဆောင်မှုမျိုးကခိုင်းတင်တယ်နောက်ပြီးတော့ဒီဒါမျိုးလုပ်ဖို့လိုအပ်လာတယ်ဆိုလို့ရှင်ကိုယ်အနေနဲ့မကြောက်ပါနဲ့ဒါကပုံမှန်ပါပဲပေါ့နော်ဒါကြောက်စရာမလိုဘူးပြီးတော့ဒီအဲ့ဒီအတွက်ကိုလည်းကျွန်တော် community တွေကအခမဲ့ဆက်သွယ်လို့ရတယ်အဲ့ဒီတော့ဒီနောက်ပြီးတော့ဒီဒီလိုမျိုးဟာမျိုးကိုကိုယ်မိတ်ဆွေကိုတင်ငယ်ချင်းနေကြတယ်အမှလည်းမတိတရလူတွေရှိတဲ့အခါကျတော့ရှင်တို့ကိုတည်အောင်လို့တစ်ချက်ကျွန်တော်ညှို့ပေးပါအောင်လို့အကြံပြုချင်ပါတယ်ဟုတ်ကဲ့ပါ